ားတော့ထင်သေးတယ်ထင်သေးတယ်ဘာလို့လဲကျွန်တော်ဘာတိုက်တယ်မှလည်းမရဘူးအင်းဟိုမှလည်းစတယ်နော်ဘာမှဒီသားဆိုတာဆိုတော့ဘာမှဘာမှရေးဆိုင်ငယ်စီးတာပေါ့နော်ဆိုတော့အဲ့လိုပေါ့သူတို့ထင်တာဘာမှရေးဆိုရင်ဒီမှာတော်တော်များများကြာတော့သူတို့အဲ့လိုတကားမှဆိုင်ငယ်စီးရဲ့အဲ့လွန်ခဲ့တဲ့15နှစ်နဲ့20ကနည်းတယ်နော်ဘာမှဒီသားဆိုင်ငယ်စီးရဲ့လို့ဒီမှာဆိုတော့တို့ထင်တာတော့ဘာမှရေးသားဆိုရင်သူတို့မြင်ဘူးတော့ကြာတော့ဒီမှာအလုပ်လာလောက်ကြာတာပဲဆိုတော့အဲ့လိုပဲမြင်ဘူးကြာတယ်15နှစ်လောက်တည်းကကစားလာတဲ့စုတွေဆိုတော့လေအများကြီးပဲပေါ့နော်ဒီဘိန်းကတော့ကျွန်တော်ရဲ့စတန်လောကရဲ့စဝင်ခဲ့တဲ့ဘိန်းဆိုတော့အမတ်တရားနဲ့ကျွန်တော်ကြားလာတယ်နော်ဟာဒီကောင်ကျွန်တော်ဝယ်လာဘန်းနဲ့ဆိုရင် second hand ဝယ်လာဆိုတော့$63လောက်ပြင်းလေပြင်းတယ်ဟာဘာလို့လဲဆိုတော့ဒီကောင်ကနည်းနည်းဈေးများကီလိုဝယ်လာကီလို$1,000လောက်ပဲဆိုတော့အစ်တနီပါဆိုတော့ဈေးနည်းနည်းပြင်းဒီကီလိုများများစီးရဆိုရင်ဈေးနည်းနည်းတက်တာอ๋อสแตนกระดาษโหဆိုရင်တော့အများကြီးပြောင်းတယ်ဒီနေ့ drift car လို့ပဲပေါ့ဒီဆိုင်စတန်ဆိုင်ကလည်း euro bay နဲ့မတူပါဘူးအများကြီးပဲဆိုတော့တော်တော် modify လုပ်ရတယ ลาวาโกวินทนายไม่เคยอ่ะจ๋าอีอ่ะเดี๋ยวมาชื่อไอ้กูเนี่ยสายนี้โลไลฟ์เก็บปัดอ่ะอ่าโอเคครับยังไม่ได้ไปป่าวโอเคครับเนี่ยถ้าตัวเราเนี่ยสายวะเนาะเนฟเฟลเวอร์ปัตยาบิ๊กไบค์การาจป่ะนะโอเคสายนี้อ่ะพ่นน่ะเราจ๋าดีสายพ่นน่ะเราตัว6นิดจ่อพี่ครับเนี่ยดิโควิดไม่ผิดกันเนี่ยสายพ่นน่ะป่ะเนาะอย่างงั้นก็ตัวสายเนี่ยโหบ้านมาดีไซน์ชื่อไอ้สายอ่ะนี่ดิบ้านโหแทบยาวล่ะพี่แทโหบ้านสายเนี่ยจีนเนาะဒီဘက်ကျဲတဲ့ဆိုင်တော့ထပ်ကြောင်းလာတာ၄နှစ်ကြာကြာလာတော့ရှိပြီခင်ဗျာ။ဆိုင်လေးကိုတော့လိလာအောင်။အားဝင်ခဲ့ပါလား။ဖိတ်ကောပါ။အော်ကိုရတီတိုင်းမှာကျွန်တော်ကဆိုင်ငယ်စတန်ကစားပြီးမှဒီဆိုင်ဖွင့်တာဆိုတော့အရင်တော့ကျွန်တော်ဆိုင်ငယ်စတန်ကိုဟိုအဓိကလှုပ်တယ်လို့ဆိုတော့အရင်တော့ကျွန်တော်လုံး15နှစ်လောက်တည်းကကစားလာတဲ့စုတွေဆိုတော့လည်းအများကြီးပဲပေါ့နော်။ဟာဒီဘိန်းကတော့ကျွန်တော်ရဲ့စတန်လောကရဲ့စဝင်ခဲ့တဲ့ဘိန်းဆိုတော့အမတ်တရားနဲ့ကျွန်တော်ပြတာခင်ဗျာ။အာဆိုရတော့လွန်ခဲ့တဲ့ဖြတ်သန်းခဲ့ဆန်ခဲ့စတန်ဖြတ်သန်းခဲ့15နှစ်ကာလမှာရခဲ့တဲ့စုတွေပေါ့။အဲဒီကောင်ကတော့ကာဝါဆကီပေါ့နော်ဘိန်းအမျိုးအစားကာဝါဆကီမျိုးအစားအင်ဂျင်ပါဝါတော့130ပေါ့။ကျွန်တော်စပြီးကစားခဲ့တဲ့စတန်လောကရဲ့စဝင်ခဲ့တဲ့ဘိန်းပေါ့နော်ဒီဘိန်းကတော့တော့စမ်းဘိန်းဆိုတဲ့အတိုင်း modify တော့ဒီနေ့ယူဆိုင်လမ်းပေါ်မှာစီးရဘိန်းနေနဲ့မတူဘူးပေါ့နော် modify လုပ်ထားတာရောအများကြီးပေါ့ brake တွေဆိုတော့နန်းနန်းဆုံးပြီးတော့ clutch တွေကောလဲရင်မထိအောင်လုပ်တဲ့ဟာတွေအများကြီးပဲပေါ့နော်ဘိန်းကတော့ဟုတ်ကဲ့အဲဒီစုဖြစ်မှတင်တယ်ဒီကောင်ကတိုင်တယ်ပရမတ်ရတဲ့ super trick ဆိုတာဒီစုကတော့အမှတ်တရဖြစ်တယ်ဘာလို့လဲဆိုတော့ကြိုင်နာရတော့အများကြီးပဲဒါပေမဲ့အဲ့ပြိုင်ပွဲမှာဆိုရင်ဟို super trick ဆိုတာ skill တွေအများကြီးပြတာမလို့အကောင်လုံးကိုယ့်ရဲ့အကြိုက်ဆုံးအခက်ခဲဆုံး trick ကိုပြရတာအကောင်လုံးဟိုလာတဲ့ rider တွေအကောင်လုံးကလည်းသူတို့ရဲ့အကောင်လုံး trick တွေပြကြတယ်အဲ့ဒီမှာကျွန်တော်ကသွား trick ကသွား trick တစ်ခုပဲပြရတာအဲ့မှာကဟိုဒိုင်ကဘယ် trick အကောင်လုံးလဲဆိုတာရွေးတယ်အဲ့ trick မှာကျွန်တော်ဒီကောင်ကတော့အမှတ်တရဖြစ်တယ်ကျွန်တော်အဲ့တော့မှပြခဲ့တဲ့ trick ကလည်း time မှာဘယ်သူမှမလုပ်သေးတဲ့ trick ဆိုတော့ကျွန်တော်အမှပြမရခဲ့အဲ့ဒါတော့အမှတ်တရနေတယ်ကျွန်တော်ကာဆမာအများသားဖြစ်နိုင်ငံသားများတယ်ဒီမှာဒါကျွန်တော် time တိတ်မရှိကျွန်တော်ဆိုတာကာဆမာ90ရေ95ရာခိုင်နှုန်းလောက်ကနိုင်ငံသားတွေဆိုတော့သူတို့လာလာချင်းဆိုင်မှာတွေ့ရင်ဆိုင်ကထောင်လိုက်ပုံသူတို့ surprise ရတော့စူးတွေလည်းမြင်တော့သူကကျွန်တော်ကတောင်းတာဒီမှာသူတို့တိတ်မသိတိတာဆိုင်ငယ်ဆောင်ရဟိုပြိုင်ခွေးမှမောင်းတာအမြန်မောင်းတာအဲ့လိုလောက်ပဲပြောနော်ကျွန်တော်ဆိုင်လိုင်းကသူတို့အဲ့လိုဒီစုရေပရမဆိုင်ငယ်ပြိုင်ပြီးမောင်းအမြန်မောင်းခွေးမှပြိုင်နေတယ်ထင်တာအဲ့မဲ့ကျွန်တော်ရှင်းတာကျွန်တော်ကစတန်ကစားလို့စတန်သမားအဲ့ကြောင့်သူတို့ကအဲ့ကြောင့်သူတို့ပိုအံ့ဩတာပေါ့နော်ဒီအကစားနည်းကိုလည်းတိတ်သူတို့တိတ်မသိဘူးနော်ဟောပြောစုရေလည်းသူရရဆိုဒီဆိုင်ပိုင်ရှင်ကစတန်လည်းကစားရတော့သူတို့အတွက်အဲ့နဲ့ทรูซันဖြစ်တယ်ဗောနော်ဟောကျွန်တော်ကသူတို့များသားပဲကျွန်တော်ဆိုင်လိုင်းကကျွန်တော်ကထိုင်းလို့ပဲထင်ကြကျွန်တော်ရှင်းပြကျွန်တော်ထိုင်းမဟုတ်ကျွန်တော်မြန်မာပြည်ကလာတယ်ဆိုတော့
အမများပြည်သားတယောက်နဲ့အဲ့လိုဆိုင်လဲဖွင့်လာတယ်အဲ့လိုစုရည်လဲဆိုင်ငယ်စတန်လဲကစားရတော့ကျွန်တော်အများကတ်စတမာအံ့ဩကြတယ်ကျွန်တော်ဟာတော့ကလည်းရောက်တာဒီမှာအနည်း20လောက်တော့ရှိတယ်ဇန်ကားနဲ့အနည်း20လောက်ဆိုလုံငယ်နဲ့အနည်း20လောက်ကဆိုတော့အာလုံငယ်ပိုင်းပေါ့နော်အဲ့တော့တက်ကတော့တက်လို့တက်ပြီးလုံငယ်ဆိုတော့လည်းလောက်ချင်တယ်လျှောက်လို့လောက်ချင်တယ်တောက်လျှောက်လို့အင်းငယ်တော့ဆိုတော့တည့်ရတဲ့အဲ stretch တွေအားလည်းများတယ်စိတ်ထဲမှာဒါတော့ဒီဆိုင်ကယ်ကျွန်တော်ရန်ကုန်သားဆိုတော့ဆိုင်ကယ်အားလည်းမစည်းတယ်ဘူးကျွန်တော်ဒီကားပဲမောင်းနေတာဒီဆားရောက်တော့အာဆိုင်ရယ်စီးဖို့လည်းအစီအစဉ်မရှိဘူးဒါပေမဲ့ကျွန်တော်ဒီဘက်ပတ်တရားကကျွန်တော်လာလာလေထိုင်းဝင်ကြည့်တဲ့ပတ်တရားကမ်းကြီးတော့ရင်ကျွန်တော်တို့တကယ်တရားပါလေဆိုင်ရယ်ရှိရယ်ကျွန်တော်ကဆိုင်ရယ်အစဝယ်ဖို့ဒီဘိန်းသေးလေးဝယ်ဖို့ဟမ်အမအစီအစဉ်ဖြစ်ပြီးဝယ်လာ KSR ပေါ့ဝယ်လိုက်ပြီးပရမတ်ဒိုင်မန်စစီးယူစီးတာပေါ့နော်စီးနေနေမှာနောက်ပိုင်းဒီပတ်တရားကိုရောက်လာတဲ့အချိန်မှာလာလေတဲ့အချိန်မှာကျွန်တော်တကယ်ထိုင်းတရားပါစတန်ကိုစကစားနေကျွန်တော်တွေ့လိုက်တူရသူကစားနေရလဲကျွန်တော်လိုအမျိုးအစားသဘင်းပဲကျွန်တော်မှဘုစိတ်ဝင်တာဟာဒီလိုဘိန်းနဲ့ကစားလို့ရရဆိုရင်ဟိုကျွန်တော်အဲ့ရမှာပြန်ဟွာကြီးဘန်ကောက်ပြန်တဲ့အချိန်မှာကျောင်းတက်နေနေအကျောင်းဟိုအားတဲ့အချိန်နေဆိုရင်အဲကိုယ်ကစတားစကျင်တာအဲအဲအဲ့ဒီအနေမှာစတန်လောကလည်းစရောက်လာပေါ့ဟုတ်ကဲ့ငငယ်တဲ့ဝါသနာပါလာတော့ငယ်တဲ့ကတော့ဝါနာပါလာတော့မဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ရန်ကုန်မှာနေတဲ့လူဆိုတော့အဲဆိုင်ငယ်နဲ့လည်းမရင်းနေဘူးကျွန်တော်တို့လူမျိုးဖြစ်တဲ့အချိန်မှာရန်ကုန်မှာဆိုင်ငယ်မရှိရတော့မရှိရတော့ဆိုင်ငယ်တော့ဘယ်လိုကြီးရတော့လဲကျွန်တော်မသိဘူးပေါ့နော်ဟုတ်အဲ့တော့ဆိုင်ငယ်စတန်ဆိုတာကဆိုင်ငယ်တော့မရှိတော့ဆိုဆိုင်ငယ်စတန်ဆိုဘူးဆိုတော့ဘာမှတော့ကျွန်တော်မသိဘူးပေါ့နော်ဟုတ်ကျွန်တော်လမ်းပေါ်မှာစီးတဲ့ဘိန်းပေါ့နော်ကျွန်တော်မှာဘိန်းလည်းလင်းကားသေးရှိရတယ်ဒါပေမဲ့ညာတော့ဖြစ်ကျွန်တော်မှာစီးတဲ့ဘိန်းတွေကစတန်ကစားတဲ့ဘိန်းတွေပဲများတယ်ကျွန်တော်လည်းစတန်သမားဆိုတော့အမှဒီဒီဇိုင်းကဒီစီးရတော့ကျွန်တော်လမ်းပေါ်တိတ်စီးတဲ့ဘိန်းမရှိဘူးဆိုတော့ကျွန်တော်စီးဖို့ဒီစီးဝယ်ထားတာပေါ့ဒီကောင်ဒီကောင်တော့ Yamaha R1 လို့ခေါ်တယ်ပေါ့နော် Yamaha မျိုးစားအတော့ 1000cc ပေါ့ 1000cc model ကတော့ 2020 model ပေါ့နော်ကျွန်တော်ဒီကောင်တော့လမ်းပေါ်မှာစီးရတဲ့အတွက်စီးဖို့အတွက်ဝယ်ထားပြီဒါပေမဲ့အခုကအလုတ်ကလည်းများတော့မစီးဖြစ်ပါဝယ်ထားရပဲရှိတယ်ရက်ထားတာများတယ်ဟုတ်ကဲ့ဒီကောင်ကျွန်တော်ဝယ်လာတာဘန်းနဲ့ဆိုရင် second hand ဝယ်လာတာဆိုတော့$63 လောက်ပေးလေပေးလေဟာဘာလို့လဲဆိုတော့ဒီကောင်ကနည်းနည်းဈေးများကီလိုဝယ်လာကီလို1000 လောက်ပဲဆိုတော့အစ်စ်နေပါဆိုတော့ဈေးနည်းနည်းပြင်ဒီကီလိုများများစီးရဆိုရင်တော့ဈေးနည်းနည်းတက်တာအဲ့ဘယ်ရတော့ဒီဘယ်ကကျွန်တော်တော့ဆက်စီးတယ်အရင်ကကျွန်တော်စီးတာကာဝါဆာကီမျိုးအစားပေါ့နော် Z6 600 class ဆိုဒီကောင်ကကျတော့မျိုးအစား Triumph ပေါ့နော်ဒီ Triumph မျိုးအစားပြီးတော့ဒီကောင်လည်း600 class ပဲအဲဒါမှမဟုတ်ဒီကောင်က3 cylinder ဆိုတော့ပို့ပြီး top ပို့ပြင်းတယ်ပေါ့နော်ကစားရတာပို့ကစားခေါင်းထောင်လာတာနည်းနည်းခက်တယ်ဒါမှမဟုတ်ဟို drift to stoppy bind လို့ဆိုရင်တော့ pin down တာတော့drips ကစားရတော့ဆိုတော့ဒီကောင်ကဟိုပြီးကျွန်တော်ပြီးခဲ့တဲ့စီးခဲ့တဲ့ model နဲ့ဆိုင်ဒီကောင်ကပို့ပြီးပို့ကောင်းနေပေါ့နော်တော့ဆိုတော့ကျွန်တော်စီးနေတာဒီဘိန်းပေါ့အဲဒီကောင်လည်းကျွန်တော်ဒါမှမဟုတ်ဒီဘိန်းကတော့ကြာပြီကျွန်တော်စီးနေတာ9နှစ်6နှစ်လောက်တော့ရှိတော့မယ်ဟောစတန်ကစားဖို့ဆိုရင်တော့အများကြီးပြောင်းတယ်ဒီမင်း drift car လို့ပဲပေါ့နော်ဒီဆိုင်စတန်ဆိုင်ကလည်း euro bay နဲ့မတူပါဘူးအများကြီးပဲတော်တော် modify လုပ်ရတယ်ဒီကောင်လည်းကျွန်တော်ဝယ်ဝယ်လာပြီကျွန်တော်ဒီကောင်ကြာတော့ကျွန်တော်ဘယ်လိုပြောလဲအစ်စ်ဝယ်လာဝယ်တာ brand new ဝယ်လာပြီအဲတော့ engine 1000 km running လောက်ပြီးတာနဲ့စပြီး stand bay စင်တာ
ဆင်တော့ဘာအဓိကလောက်ရတယ်ဆိုတော့စတန်ပင်ကတော့တည့်ရတန်းပေါ့အဓိကတော့ brake ပေါ့နော် brake ကို upgrade လုပ်ရ brake system ပေါ့ဒီနေ့ပုံမှန်ဘိန်းနေဆိုရင်တော့ကောင်းကြည့်နောက် brake ကဟို brake လေးတည်တည်လေးပဲရှိတယ်ဒါတော့ဒီကောင်ကျတော့monster brake ပေါ့နော်အကြီးပဲကျွန်တော် upgrade လုပ်တာဘာလို့လဲဆိုတော့စတန်ကစားတဲ့အချိန်မှာဆို brake က brake ကိုတော်တော်တောင်းရတော့အကောင်လောက်ရပြီးရင်ဟိုခြေနှင်းနေလောက်ရတယ်ပြီးရင် engine guard တွေလောက်ရတယ်ဒီကောင်ကျတော့အဓိကကတော့ဘင်းစတန်ဘင်းဆိုတော့တိုင်တစ်ချိန်လုံးထိနေခိုက်နေလဲနေတယ်ဆိုတော့လဲလိုက်ရင်ကဒီကောင်မရှိရင်အင်ဂျင်ကိုတန်းရိုက်ပြီးအင်ဂျင်ကွဲရင်တော့ပြန်အားစေးကနေတာမဟုတ်ဆိုတော့ဒီကောင်ကနေအဓိကလိုတယ်ပြီးရင်အာဖင်တန်းကောင်နေဖောက်ရတယ်ခြေ trick တွေကစားဖို့ပြီးတော့အဓိကဒီ tank စီတိုင်ကြီးဘော်ဘီမှာတက်ရက်တာတော့ show skill တွေကစားဖို့ဆိုစီတိုင်ကြီးပုံမှန်စီတိုင်ကြီးဟိုတော့ချောနေဆိုတော့ဒီ original စီတိုင်ကြီးကိုตัวนั้นทุบไล่ไปมาเปลี่ยนมี upgrade ลงอ่ะดิป่ะเนาะอะไรอ่ะก็อดิก็เว้ยลงอ่ะฮอกเปลี่ยนไปแล้วจานลงอ่ะจานลงอ่ะตลอดลงอ่ะไปจานน่ะสรุปบาจานมั้ยแล้วสรุปบิ้งมาเอ็นจิ้นจานมั้ยตัวเฟรมนี่จานมั้ยอะล่ะไปจานน่ะยังอกมอดิฟายเปลี่ยนลงอ่ะพี่เห็นโหแบบสปรอกเก็ตนี่เปลี่ยนลงอ่ะดิสปรอกเก็ตจ้ะก็รู้เปียงจนเสื่อมจ้ะกูรู้เนี่ยဒီဘက်ဒီဆိုရင်ကပုံမှန်ဆိုဆိုင်ကစပရော့ကက်ဆိုတာ site ကဒီတည်တည်လေးပဲရှိရတော့ဒီကောင်ကြီးတော့အထောင်ရတာပို့လွယ်ကောင်ပို့ပြီးဟောပြောင်း upgrade လုပ်ရတာ site ကဘိန်း site လောက်ဖြစ်တော့မယ်ကြီးဒီဘိန်းနဲ့ဆိုရင်လမ်းမမောင်းလို့မရဘူးအဲ့ဒါကြောင့်ကျွန်တော်မောင်းလမ်းမမောင်းဟောတစည်းဒီကောင်ကြတော့ကစားဖို့ကစားတဲ့ဘိန်းနဲ့ကစားလို့လို့ပဲရတယ်ကွင်းသွားရင်တော့နည်းနည်းဝေးရင်ဆိုရင်ကားနဲ့တင်သွားမှာပဲအဆင်ပြေတယ်စပရော့ကက်ကြီးတွေကကြီးကြီးတွေဆိုတော့အော် engine power 600 တောင်အစုံကြီး engine lever အစုံကြီးဆွမ်းမယ်ဆိုရင်100ကျော်ကျော်120လောက်လောက်ပဲရဆိုတော့ဟုတ်အဲဒီဘက်ကတချို့ကဒီကောင်လဲစီးတာပဲကျွန်တော်စီးဖို့ဒါမှမဟုတ်ဝယ်ရပြီးမစည်းပြပါဘူးအကုန်လုံးကလို့ပဲရက်တာဒီဘက်ကဟာတွေကတော့ customer ဟိုဒါရတော့ရောင်းမှုပေါ့နော်ဒီ3စီးရောင်းမှုရှိရနောက်ထဲမှာလည်းရှိရကောင်တွေကတော့ရောင်းပိနေပေါ့နော်ဟုတ်ချိုးနိုင်ငံသားတွေဒီမှာပတရားဆိုတော့နိုင်ငံသားရမ်းများတယ်ဆိုတော့ချိုးဝယ်လာပြီးသူတို့လာရောင်းဝယ်ပြီးစီးတယ်ပြီးရင်သူတို့နိုင်ငံပြန်လာတဲ့အချိန်မှာတယ်ဝါလို့များတော့ဆိုတော့ကျွန်တော်ဒီမှာရောင်းခဲ့တယ်ကျွန်တော်ကမှစေတင်းနေတယ်ဆိုတော့ဝယ်ထားပြီးကျွန်တော်ပြန်ရောင်းနေပါတော့ဒီကောင်ကအစ်စ်ဆိုရင်ကကောင်ကမျိုးစား train ပေါ့နော်ဒီဆိုဘယ်ကတော့အင်္ဂလန်ထုတ်တဲ့မျိုးစားပေါ့ဒီကောင်ဟောဒီကောင်ကကဖေးပုံစံကဖေးရီဇာပုံစံမျိုးပေါ့နော်ကောင်အစ်စ်ဆိုရင်တော့ဒီမှာ time မှာ batch 6သိန်းတော့ပေါက်တယ်ပေါ့ဒီဆိုကောင် showroom မှာရောင်းနေစေရဒီကောင်ကတော့စီးထားပြီးွားပြီဆိုတော့3သိန်းပတ်ဝန်းကျင်လောက်ဆိုရင်တော့ကြောင်ထွက်တယ်ဟိုကြောင်ကြောင်မယ်ပေါ့နော်ဟုတ်ပဲ alright ဒီကောင်ကtriple 3ပေါ့နော်ဒီ z ကချောင်သွားတာ z ချောင်သွားပြီးအောက်ကိုမှပြုတ်ကျသွားတဲ့အတွက်ပြန်ပြီး readjust ပြန်လုပ်ပြီးပြန်ပြင်နေရပါနော်ဟုတ်ကဲ့ဒီကောင်နေဆိုရင်ဒါကတော့ balancing လုပ်တဲ့ဟာတာယာ chain တာယာဒီ levy wire ကthe balance ပြန်လောက်ရတယ်မလို့ပဲတိုင်းကောက်တဲ့ရင်ဟိုဗမာကြီးမှာဆိုဘယ်လိုကြောင်းလဲဗမာလိုဆိုရင်တော့ alignment ချိန်တာ alignment ချိန်နေတဲ့ဟာတွေပေါ့နော်ဟာဆိုင်ငယ် alignment ဘိန်းကို alignment ချိန်နေတဲ့ဟာတွေပေါ့ဟာဒီကောင်တွေကတော့အဲဆိုင်ငယ်ပြင်လိုအပ်တဲ့ဟိုဟာတွေပေါ့နော်ဒီကောင်တွေဆိုရင်ဟိုဟာ scan လုပ်တဲ့အခုနောက်ပိုင်း modern mic တွေကဟို computer နဲ့ဟိုဒီလို scan tool စင်နဲ့ဟိုဟာချိန်ပြီးဘိုင်းမှာဆိုင်ငယ်မှာချိန်လိုက်ပြီးရင်ဒီချက်မီလင်းနိုင်ပါရတယ်ဒီကောင်နဲ့ရှင်းရတော့ဒါဖြေရှားတာနောက်ပိုင်းအရင်တော့ဆိုရင်တော့ carburetor vane เนี่ยအလိုလိုမဟုတ်အဲ mechanic တယောက်နဲ့နေလုံတော့ဟိုနောက်ပိုင်း vane ကြတော့ဒါနဲ့ကောက်ချိတ်လိုက်ပြီးဆက်လိုက်ရင်ချက်ချင်းတည့်ရဲ့ vane ကပါဖြစ်နေတာလေဆိုရင်တန်းပြီးအကုန်ရှောက်ဖွင့်နေတယ်လို့တော့နော်ဖြစ်တဲ့ဟိုပြဿနာကိုတန်းရှင်းလို့ရတယ်အဲဒါအဲ့လို scanner set တွေပေါ့နော်အဲရတော့ဒါရတော့20ပေါ့ဟိုဆိုင်ငယ်အတွက်လိုအပ်ပြင်လိုအပ်တဲ့ဟာတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့1 2 3 yeah all right
ားရတော့ကျွန်တော်လောဆယ်သုံးရင်ဟိုကစားရင်စောင်းနေဟာပြောနော်ကျွန်တော်ရအခုနေ daily သုံးနေတဲ့ဟာပြောဒီကောင်တော့ဟိုလမ်းပေါ်မှာစောင်းရင်အမြန်မောင်းရင်စောင်းနေဟာဒီကောင်ကစတန်ကစားရင်စောင်းနေဟာကျွန်တော်အုပ်ထုတ်တွေရှိတယ်ချို့အဟောင်းတွေကကျွန်တော်ဟိုကစားရင်စောင်းနေရဆိုအကုန်တန်ရာတွေပဲ့ရွက်ထွက်ပြီးဒါတွေဆိုနည်းနည်းကောင်းသေးတယ်လို့ပြောလို့ရတယ်အဟောင်းတွေကကျွန်တော်အိမ်မှာအမှတ်တရထားတာထိထားထားရအများကြီးပဲမှောက်ထားတာတွေအောက်တယ်ဆိုတာကစားရင်မှောက်တဲ့ဟာတွေပေါ့ဟောအော်တိုတွေကအော်တိုတွေကတော့မကြမကြလဲရတယ်ဟောဘာလို့လဲဆိုတော့ချိန်လုံးမှောက်နေရဆိုတော့ကျွန်တော်ကဒီကောင်ကအတိဟုတ်တယ်ကျွန်တော်အကိုတယောက်ကကျွန်တော် support sponsor ပေးတာဒီဗမာပြည်ကိုတရားဒီကိုကကျွန်တော်ကဆိုင်ငယ်ဗမာပြည်သားဆိုင်ငယ်ကစားရကိုကျွန်တော်ဆိုတော့ကျွန်တော်တရားပဲရှိရဆိုတော့ကျွန်တော်ဒီ time မှာပဲအဲကွာနေပါဗမာပြည်ပြောတော့ကျွန်တော်လက်ဆောင်ပေးတာပြီးခဲ့နှစ်လလောက်ဆိုတော့ဒါကြောင့်အခုရန်တင့်နေတယ်နည်းနည်းကြာရတော့ကစားနဲ့တန်ရရင်လည်းပဲနေမှာအဲဟုတ်တယ်အော်တော့အရေးကြီးတယ်အော်တော့ကောင်းကောင်းကအရေးကြီးတယ်ကျွန်တော်အခုဒီ15နှစ်ခုဒီနေလို့ရတယ်ဆိုတာအော်တော့ကျွန်တော်ကဲတာကြီးအများကြီးပဲပေါ့နော်အဓိကအော်တော့ကျွန်တော်အော်တော့ဟောင်းနေဆိုအခုတော့ပြရင်ဆိုအော်တော့သာမရှိရင်ကျွန်တော်ကသွားပြီးကောင်းနေအော်တော့ကျွန်တော်ကဲတာကြီးအများကြီးပဲအဲ့တော့now can workshop ပေါ့နော်ဒီ engine ဘိုင်းနေကျင်းတဲ့အကြီးတွေတော့ suspension ဟို fork တွေ repair လုပ်တဲ့ဟာရတာဒီနောက်ဖက်မှာလုပ်တာပေါ့နော်အရှိရတော့ minor minor ဟိုပြင်နိုင်ရွယ်နောက်မှာတော့ major ပြင်နေဟာပေါ့နော်တက်လို့ဟာ cycle ရောအများကြီးပဲဟုတ်ကျွန်တော် workshop ဆိုတော့ cycle ရတော့များတယ်ခင်ဗျာဒီကောင်ကတော့ CBR 150 CB 150ဟုတ်တယ် Japan ဘေးဟာအော်တရုတ်ဘိန်းနေနေဟာတရုတ်ဘိန်းဒီကောင်ကဘနယ်လီဒီကောင်ကဒီကောင်တရုတ်ဘိန်းဘနယ်လီအဲအီတလီလိုတော့ပြောရပဲဒါပေမဲ့တရုတ်ကတရုတ်မှာပဲဆက်ဟိုဟာ factory လောက်ပြီးပြန်ထုတ်နေတဲ့ဘိန်းနေဒီကောင်ကယမဟာ R50 ဒီကောင်နေကြဒီကောင်ကဟိုဘိန်း CB400 ဘိန်းဟာနိုင်ငံခြားသားဘိန်းပဲသူကစည်းလုံးပြန်ဖြောက်ပြီးတစားရဖြောက်ပြီးတော့အကောင်ပြန်ပြီးဟိုပြန်အစ်စ်လို့ပြန်လောက်တာပါနော်ဆေးပြန်မှုအကောင်ခွေအကောင်ပြန်ပြီးပြန်သေချာပြန်ဆေးပြီးတော့ဟိုသူ့ရဲ့သူဒီဘဲကောင်သူငယ်သူငယ်တော့မဟုတ်သူဝယ်လာတော့ကြာပြီသူနဲ့နှစ်ပေါင်း20လောက်ရှိတော့မှတယ်သူနဲ့သူကဘင်းကလည်းဟောင်းဝိုင်းဆိုသူရောင်းလည်းမရောင်းတော့အဲ့ဒါကိုသေချာပြန်လုပ်ပြီးကျွန်တော်အကောင်တစားရပြန်ဖြောက်ပေးပြီးစေးတွေပြန်လို့အဲ့လိုခွေးတွေပြန်လို့ပြန်ဆင်ပေးပြီးတော့အိမ်မှာအလှပြတာပေါ့ဟုတ်ကဲ့ပထမတော့ထင်သေးတယ်ဘာလို့ဆိုတော့ကျွန်တော်ဘာတိုက်တယ်မှလည်းမရဘူးပြီးရင်အခုမှလည်းစပြန်တော့ဗမာပြည်သားဆိုတော့ဗမာရေဆိုင်ငယ်စီးတာပေါ့နော်အဲ့လိုပေါ့ကျွန်တော်ထင်တာဗမာရေဆိုရင်တော့ဒီမှာတော်တော်များများကြာတော့တို့အဲ့လိုတကားမှဆိုင်ငယ်စီးရဲ့အဲ့လွန်ခဲ့တဲ့15နှစ်နဲ့20ကနည်းတယ်နော်မပြေသားဆိုင်ငယ်စီးရလို့ဒီမှာဆိုရတယ်တို့ထင်တာတော့မပြေသားဆိုရင်တို့မြင်ဘူးတော့ကြတော့ဒီမှာအလုပ်လာလုပ်ကြတာပဲဆိုတော့အဲ့လိုပဲမြင်ဘူးကြတယ်ဆိုတော့ဟိုကျွန်တော်ဆိုတော့တို့လာပြန်နေဆိုတော့အဲအလုပ်မလုပ်လားအားလားထင်ပါတော့နော်ဆိုင်ငယ်တို့ထင်တာပါနောက်ပိုင်းအဲ့လိုပြိုင်ပွဲတွေမှာကျွန်တော်တော်များလဲဝင်ပြိုင်နေပြီးတော့စုတွေလည်းရတာဆိုတော့နောက်ပိုင်းကျတော့တို့အထင်မသေးဘူးကြတော့ဘာလို့လဲဆိုတော့တို့ဒီစတန့်မှာကြတော့တို့အထင်သေးပေမဲ့လည်းကျွန်တော်တို့လည်းကောင်းအောင်လုပ်နိုင်တယ်ကြာအများကြီးပွဲညိုင်းမှာပထမဒုတိယအများကြီးရနေတယ်ဆိုတော့တာမန်ကျတော့တို့အဲ့လိုတော့တို့သိမကြည့်တော့ချင်းတွေအကြည့်နေတော့ဟုတ်တိုင်းပဲရောက်လာခဲ့ရင်ကျွန်တော်ကပတရားမှာဆိုင်ဖွင့်လာတယ်ဆိုင်ငယ်ပစ္စည်းဆိုင်ငယ်ကျင်းဆိုင်ဆိုင်ငယ်ရောင်းတဲ့ဆိုင်တော့ stand ဟိုလုပ်တဲ့ဆိုင်အဲ့တော့ပြိတ္တကြီးစိတ်ဝင်စားလို့ထိုင်အောင်လို့ကျွန်တော်စီစိတ်ဝင်စားဆိုင်ငယ် stand ကိုစိတ်ဝင်စားရင်ပတရားရောက်လာရင်ကျွန်တော်စီဆက်သွားပါလို့ချိန်နေပါလားဟုတ်